ပုံသေးပတိကားတစ်ချက်ကရွေ့လျာအသက်ဝင်လာတဲ့အခါဘယ်လိုခံစားရမလဲဆိုတာသင်တွေးဘူးပါသလားပေါ်တူဂီနဲ့စပိန်တို့ရဲ့ထူးခြားတဲ့အပြာရောင်ကြွေပြားပတိကားတွေကိုမြင်ဖူးသူတိုင်းဒီမေးခွန်းကိုမကြာခဏတွေးမိကြမှာပါဒီလိုမျိုးကဘာကျော်ကြွေပြားပတိတွေကနေဘယ်လိုဇလန်းတပုတ်ဖန်တီးခဲ့လဲဆိုတာသိချင်သူတွေအတွက်တော့ဒါကထူးခြားတဲ့ဖန်တီးမှုတစ်ခုဖြစ်လာခဲ့ပါတယ်အမေရိကန်ကနေဒါကာတွန်းဖန်တီသူမာစီပေချာပေါ်တူဂီကိုခရီးသွားရင်ဒီစိတ်ကူးရခဲ့တာပါသူမဟာအဲ့ဒီကအဇူလီခိုလို့ခေါ်တဲ့ကြွေပြားပန်းချီတွေကိုသဘောကျခဲ့ပါတယ်အဲ့ဒီကနေသူမဟာဒီပုံသေးပန်းချီတွေကိုရွေလားကာတွန်းအဖြစ်ဘလို့ဖန်တီးမလဲဆိုတာအစတင်စဉ်းစားခဲ့တာပါဒီလိုရိုးရအပန်းကြီးကားတွေဟာဘယင်တွေတူတော်စင်တွေနဲ့အမျိုးသားတွေကိုဂုံပြူရမှာအဓိကအသုံးပြုလေရှိပါတယ်ဒါပေမဲ့မာစီပိတ်ဟာတမိုင်းတလျော့အတိမတ်ပြုမှုနှဲပါခဲ့တဲ့အမျိုးသမီးတွေကိုဂုံပြုဖို့ဒီပန်းကြီးကားတွေကိုအသုံးပြုဖို့ဆုံးဖြတ်ခဲ့ပါတယ်။မာရီယာကိုပုံကန်တက်ပြီးခွန်အားရှိတဲ့အမျိုးသမီးတဦးအဖြစ်ဘလို့ပုံဖော်ခဲ့တယ်လဲဆိုတာစိတ်ဝင်စားစရာပါ။မာစီပိတ်ဟာအမေရိကန်သမ္မတဒေါ်နယ်ထရန့်ရဲ့ပထမသက်တမ်းကာလအတွင်းအမျိုးသမီးအခွင့်အရေးတွေတိုက်ခိုက်ခံရတာကိုတွေ့ခဲ့ရပါတယ်။ဒီအခြေအနေတွေကသူမကိုဒီရုပ်ရှင်ဖန်တီးဖို့အတွက်တွန်းအားဖြစ်စေခဲ့ပါတယ်။ဒါကြောင့်ဒီရုပ်ရှင်ဟာနိုင်ငံရေးအရာအဓိပ္ပာယ်သက်ရောက်မှုတွေလည်းပါဝင်လာခဲ့ပါတယ်။ Virgin Fandango ရုပ်ရှင်အတွက်ပကြီးပြားပေါင်း12000ကျော်ကိုလက်နဲ့ချဲခဲ့ပါတယ်။ဒီပြားတွေကိုတစ်ခုချင်းစီရက်တန့်ရိုက်ကူးတဲ့နည်းပညာနဲ့အသက်သွင်းခဲ့တာပါ။ဒီလိုကြီးမားတဲ့ project တစ်ခုကိုဘယ်လိုစတင်ခဲ့တယ်လဲဆိုတာအံ့ဩစရာပါပဲ။ပထမဆုံးစိန်ခေါ်မှုကတော့သူမရဲ့ကာတွန်းဒီဇိုင်းတွေကိုကြွေပြားတွေပေါ်ဘလို့ပြောင်းလဲရေးဆွဲမလဲဆိုတာပါပဲကံကောင်းစွာနဲ့သူမရဲ့တငယ်ချင်းရီချီနာပဆိုယာကကာတွန်းဒီဇိုင်းတွေကိုကြွေပြားပေါ်ထင်ရနိုင်တဲ့ project အသေးစားလေးတစ်ခုရှာပေးခဲ့ပါတယ်ဒါဟာ project အတွက်အကြီးမားဆုံးသောအောင်မြင်မှုတစ်ခုဖြစ်ခဲ့ပါတယ်ကြွေပြားပေါ်မှာပန်းကြီးရေးဆွဲတာကထင်သလောက်မလွယ်ကူခဲ့ပါဘူးဈေးတွေထပ်ပေါင်းလို့ရသလိုချစ်ထုတ်လို့လည်းရတာကြောင့်ပုံစံနှမျိုးချင်နေပါတယ်။အဖွဲ့တိုင်းတိုင်းဟာကိုပိုင်ချင်းကပ်ပုံတွေနဲ့ကြွေပြားပေါ်ပုံဖော်ခဲ့ကြပါတယ်။ရုပ်ရှင်ရိုက်ကူးရမှာပန်းချီပြားတွေကိုစနစ်တကျနေရာချထားဖို့ကနောက်ထပ်အခက်အခဲတစ်ခုထစ်ခဲ့တယ်။ရိုးရာကာတွန်းတွေလိုတိကျတဲ့နေရာချထားမှုမျိုးမဟုတ်တဲ့အတွက်မြင်ကွင်းတိုင်းမှာမတူညီတဲ့တိဆောက်ပုံတွေလိုအပ်ခဲ့တယ်။တခါလေဆိုကင်မရာကိုမျက်နှာချက်မှချိတ်ပြီးမြေပြင်ပေါ်ကနေရိုက်ကူးခဲ့ရလာမျိုးလည်းရှိခဲ့ပါတယ်။ဒီရုပ်ရှင်ဟာဂီတနဲ့အကကိုပေါင်းစပ်ထားတဲ့ဇာတ်ကားတစ်ခါလည်းဖြစ်ပါတယ်။စာရေးသူမာစီပေရှာတချင်းစာသားတွေကိုစတင်ရေးသားခဲ့ပြီးဂီတပညာရှင်နော်မန်ရောဂျာကတန်စင်တွေကိုဖန်တီးပေးခဲ့ပါတယ်။နောက်ဆုံးမှာတော့မာစီပေရှ်ကိုယ်တိုင်တချင်းကိုတီးဆိုခဲ့ပါတယ်။မာစီပေရှ်ဟာဒိုင်တာတူအနေနဲ့ရောထုတ်လုပ်သူတူအနေနဲ့ပါဒီ project မှာပါဝင်ခဲ့ပါတယ်။ထုတ်လုပ်သူတူအနေနဲ့ဆိုရင်ဒိုင်တာရဲ့အမှားတွေကိုစိတ်ပြတ်မိခဲ့ပေမဲ့ဒီလိုလှုပ်ဆောင်မှုတွေကပဲရုပ်ရှင်ကိုပိုကောင်းအောင်ဖန်တီးနိုင်ခဲ့တယ်လို့သူမကပြောခဲ့ပါတယ်။ဒီလိုမျိုးဖန်တီးမှုတွေကသူမကိုဘာတွေပြန်လဲဆက်ဆက်ပေးနိုင်ခဲ့လဲ။ဒီရုပ်ရှင်ကမာစီပေ့ချ်ကိုကာတွန်းဖန်တီးခြင်းပန်းချီဆွဲခြင်းစတဲ့အမှုပညာအပေါ်သူမရဲ့အချစ်ဆုံးအစိတ်ပိုင်းနဲ့ပြန်လဲချိတ်ဆက်ပေးခဲ့ပါတယ်။တမိုင်းဝင်အမျိုးသမီးတွေကိုရေးဆွဲခြင်းသူမဟာအမှုပညာရှင်သူငယ်ချင်းတွေနဲ့လည်းပူးပေါင်းလှုပ်ဆောင်ခဲ့ပါတယ်။ဒါဟာအမှုပညာကဘဝကိုဘယ်လောက်ထိလွှမ်းမိုးနိုင်လဲဆိုတာကိုပြသနေတဲ့ဥပမာတစ်ခုပါပဲ